အားလုံးပဲမင်္ဂလာပါဒီတစ်ပတ်မှာတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့စစ်ရေးအောင်ပွဲသတင်းတွေနဲ့ပြည်သူ့ခုခံတုံ့ပြန်ရေးရဲ့လက်ရှိအခြေအနေရှေ့အလားအလာတွေကိုပြည်သူလူထုကိုထုံးနှုတ်သင်ပြသွားမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအနေနဲ့စစ်ရနာရှင်ကိုအမြစ်ဖြတ်တိုက်ခိုက်နိုင်ဖို့အတွက်ကိုစစ်စင်ရေးကြီးတွေကိုဆင်နွှဲဆောင်ရွက်လျက်ရှိပါတယ်အဓိကစစ်စင်ရေးတွေအနေနဲ့စစ်တောင်းမြဝန်ဒေသစုံမိုးရင်စစ်စင်ရင်နဲ့အေယာဝတီမြအနောက်ဖက်ကမ်းဒေသစုံမိုးရင်စစ်စင်ရင်တွေကိုရှောင်ရမ်းလက်ရှိပါတယ်ဒီစစ်စင်ရင်တွေအနေနဲ့ကရန်သူစုံမိုးနေနယ်မြေကိုထိုးပေါက်ပြီးတော့ဝင်ရောက်တိုက်ခိုက်ရတဲ့စစ်စင်ရင်တွေဖြစ်တဲ့အတွက်မဟာဗျူဟာအယကျွန်တော်တို့အတွက်အင်မတန်ကိုအရေးကြီးတဲ့စစ်စင်ရင်တွေလို့လည်းပြောလို့ရပါတယ်ရန်ကုန်နေပြည်တော်အမြန်လမ်းရဲ့အနောက်ဖက်ခြမ်းဖြစ်တဲ့စစ်တောင်းမြဝန်ဒေသစုံမိုးရေးကိုဆောင်ရွက်နေပြီဖြစ်တယ်လို့ပဲတဘိုးတိုင်းအနောက်ဘက်ခြမ်းနဲ့မကွေးတိုင်းရဲ့ဒေသအချို့ပါလဲအေရဝတီမြို့အနောက်ဘက်ကမ်းဒေသစုံမိုးရေးအတွက်ကိုလည်းစစ်စင်ရေးလုပ်ငန်းတွေကိုဆောင်ရွက်နေရှိပါတယ်ဒီစစ်စင်ရေးနယ်မြေကြီးနှစ်ခုရဲ့အလဲမှာမဟာဗျူဟာအိမ်မတန်အရေးပါတဲ့ပကိုးရိုးမကြီးလည်းတည်ရှိပါတယ်ဆိုတော့စစ်တောင်းမြဝန်ဒေသပကိုးတိုင်းအနောက်ဘက်ခြမ်းနဲ့မကွေးတိုင်းဒေသတွေမှာစစ်ရေးအောင်ပွဲတွေရရှိနေသလိုပဲအကြမ်းဖက်စစ်တပ်အနေနဲ့1985ခုနှစ်နောက်ပိုင်းမှာဘယ်လက်နက်ကိုင်အဖွဲ့အစည်းမှချေရှာခြင်းမရှိစေရဆိုပြီးတော့ဂုံယူသောဝင်ကြွားထားတဲ့အဲ့ဒီပကိုးရိုးမဒေသကိုအခုအချိန်ຫນွေဦးတော်လိုင်းအိမ်မှာဆိုရင်တော့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေမဟာမိတ်တော်လည်းအင်အားစုတွေကထိုးဖောက်ဝင်ရောက်ပြီးတော့စခန်းသိမ်းတိုက်ပွဲတိုက်ခိုက်နိုင်နေပြီစစ်ကောင်စီရဲ့စစ်ကြောင်းတွေကိုကြားပြတ်တိုက်ခိုက်ပြီးတော့ခြေမုံတိုက်ခိုက်နိုင်နေပြီဆိုတာကိုတင်ပြခြင်းပါတယ်မင်းလာမြို့နယ်ကရုံးမဖြတ်ကျော်လမ်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခါကျင်တောင်စစ်စခန်းကိုတရင်383များနှစ်တပ်ခွဲ9ကဝင်ရောက်တိုက်ခိုက်ပြီးတော့သိမ်းပိုက်နိုင်ခဲ့ပါတယ်အဲ့လိုပါပဲဗီဂျောင်းကုန်းကိုစစ်ကြောင်းထိုးလာတဲ့အင်အားတရာလောက်ပါတဲ့စစ်ကြောင်းကိုလည်းသူတို့ပြည်သူ့ကာကွယ်ရေးတပ်မသားတွေကစစ်ကြောတိုက်ခိုက်ပြီးတော့16ဦးကိုခြေမုံးတုပ်တယ်နိုင်ခဲ့ပါတယ်။နောက်ပြီးတော့အမြန်လမ်း162မိုင်မှာရှိတဲ့စိတ်ဖူးတောင်စစ်စခန်းကိုလည်းဝင်ရောက်တိုက်ခိုက်ပြီးတော့အတမဲစစ်ကောင်စီတပ်သား15ဦးကိုကျွန်တော်တို့ခြေမုံးနိုင်ခဲ့ပါတယ်။ဒါတွေကပကိုးရိုးမပေါ်မှာပြီးခဲ့တဲ့ရက်ပိုင်းကဖြစ်တဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မသားတွေရဲ့ရွယ်ဦးအောင်ပွဲတွေဖြစ်ပါတယ်။ဆိုတော့ပကိုးတိုင်းတွေအကြမ်းဖက်စစ်ကောင်စီအတွက်ဆိုရင်သူတို့အိမ်ဖြစ်တဲ့နေပြည်တော်နဲ့စီးပွားရေးမြို့တော်ဖြစ်တဲ့ရန်ကုန်တိုင်းကိုထိစပ်ထားတဲ့တိုင်းဖြစ်တဲ့အတွက်မဟာဗျူဟာအရာအင်မတန်ကိုအရေးပါတယ်လို့ပဲဟောက်ဖို့လမ်းကြောင်းအရာလည်းအင်မတန်အရေးပါတဲ့တိုင်းနဲ့တိုင်းတစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်ဟိုးအရင်လည်းဟိုးစစ်ကြောင်းကြီးရဲ့အရှိတ်ကံကဝင်ရောက်လာမဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့တွေမဝင်ရောက်နိုင်အောင်ဆိုပြီးတော့စစ်ကြောင်းကြီးတစ်ချောင်းမှာတော့ရန်ကုန်အဲရန်ကုန်မင်းလေးလမ်းဟောင်းတစ်လျှောက်မှာတော့စစ်စခန်းတွေကင်းစခန်းတွေကိုအထက်တက်အစစ်စစ်ချပြီးတော့ဒါကာကွယ်ထားခဲ့တဲ့တိုင်းနဲ့ဖြစ်ပါတယ်ဒါပေမဲ့ဘလို့ပဲကာကွယ်ထားပါသေးရောရေဦးတော်လိုင်းမှာတော့ပကိုးတိုင်းပြည်သူကာကွယ်ရေးတပ်မတော်သားတွေအတွက်အောင်မြင်ဖြစ်နေပြီလို့ပြောချင်ပါတယ်အကြမ်းဖက်စစ်ကောင်စီအနေနဲ့ပကိုးတိုင်းစစ်တောင်းမြေဝန်ဒေသကိုစုံမုံနိုင်ဖို့မိမျိုးစုံနဲ့ပြန်လည်လှုပ်ဆောင်နေပြီမဲ့လေကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကပုံမူပြီးတော့ထိုးပေါက်ဝင်ရောက်လာနိုင်တယ်ပုံမူပြီးတော့စုံမိုးလာနိုင်လေပြီဆိုတာကိုလည်းထားလောင်းပြီးတော့တင်ပြခြင်းပါလေပြည်သူတို့ရဲ့ခုခံတွန်းလှန်စစ်နှစ်နှစ်အတွင်းမှာမဟာဗျူဟာခံစစ်ကနေပြီးတော့မဟာဗျူဟာထိုးစစ်အကြိုကာလကိုပြည်သူလူထုရဲ့ဝိုင်းဝန်းထောက်ဖို့မှုနဲ့အစင်းစင်းပြောင်းလဲတိုးတက်ပြီးတော့တိုက်ခိုက်လာနိုင်နေတာဖြစ်ပါတယ်အဲ့လိုပြောင်းလဲတိုက်ခိုက်လာနိုင်တာလည်းအများစုံမိုးနယ်မြေတွေကိုအမြောက်အများကိုကျွန်တော်တို့ကရရှိလာသလိုပဲအတမဲစစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေအများအများကိုလည်းကျွန်တော်တို့ကမြေဥတော်နိုင်ကာလအတွင်းမှာခြေမုံးတုပ်တယ်နိုင်ခဲ့ပါတယ်။တိုင်းမှုဒူတိုင်းမှုတမမှုတနဲ့မှုတရင်မှုဒူတရင်မှုတရေးဖို့ကြီးတထောက်ဖို့ကြီးအရာရှိအရာကအစက်စစ်ပြီးအများအများကလည်းစစ်တပ်ရမှာကြောက်တဲ့အတွက်အမိန့်မနာခံမှုနဲ့ဖမ်းဆီးအရေးယူခြင်းလည်းအများအများခံနေရတယ်လို့ပဲ။ခြေတန်းတွေမှာဆိုရင်လည်းရင်းဆိုင်တိုက်ပွဲကိုမတိုက်တော့ဘဲထွက်ပြေးနေကြတာလည်းအများအများကိုရှိနေပါတယ်။တစ်ဆက်တည်းမှာပဲကျွန်တော်တို့ပြည်သူ့ရင်ဝင်နဲ့ချိတ်ဆက်ပြီးတော့ပြည်သူ့ရင်ဝင်ကိုခိုးလုံလာတဲ့အရာရှိအရာကအကျက်စစ်တွေလည်းအခုအချိန်မှာဆိုတော့1000ခွဲ
နည်းနည်းကိုရှိနေပြီဆိုတာကိုလည်းထပ်လောင်းပြီးတော့ပြောချင်ပါတယ်အဲ့လိုပါပဲပြည်တွင်းမှာပဲဆက်လက်နေထိုင်နေပြီးတော့ဖျားသိစီမံချက်မှာဆက်လက်လုပ်ကိုင်ဆောင်ရွက်ဖို့နေပြီးတော့ကျွန်တော်တို့ညွှန်ကြားထားတဲ့ဖျားသိတွေကအခုချိန်မှာဆိုအများအများရှိနေပြီဖြစ်လို့သူတို့ရဲ့တမထာနာချုပ်တွေစေယုံချုပ်တွေကကျွန်တော်တို့ရဲ့ဖယဲကင်းတွေလို့တော့ပြောလို့ရတဲ့အခြေအနေအထိကိုဖြစ်နေပါပြီ။ဒါကြောင့်အချမ်းသက်ရှိကောင်စီအနေနဲ့အင်အားမလုံလောက်မှုကိုကြုံတွေ့နိုင်ရတဲ့အတွက်သူတို့ရဲ့တယုံတက်တွေရဲတပ်ဖွဲ့ဝင်တွေမိသားတပ်ဖွဲ့ဝင်တွေကိုရှေ့ထမ်းကိုပို့ပြီးတော့တိုက်ခိုင်းရုံနဲ့မကပဲအခုချိန်မှာဆိုရင်တော့ဒေသခံပြည်သူလူထုကိုအချက်ကန်ချင်းချောက်ပြီးတော့ပြည်သူစစ်ဖွဲ့စီပြီးတော့လက်နက်တပ်ဆင်လာတဲ့လုပ်ငန်းတွေကိုလည်းလုပ်နေတာကိုတွေ့ရှိရပါတယ်။အဲ့ဒီနေရာမှာဟိုဒါတို့ပြည်သူစစ်တော်တော်များများလဲကျွန်တော်တို့ ਨੇ ချိတ်ဆက်ပြီးတော့အလင်းဝင်ရောက်လာတာရှိပြီဖြစ်သလိုနောက်ပြည်သူစစ်တော်တော်များများကလည်းအလင်းဝင်ရောက်လာဖို့ချိတ်ဆက်ထားတဲ့အတွက်ကျွန်တော်တို့အနေနဲ့လက်နက်နဲ့တော့အလင်းဝင်ရောက်လာဖို့လက်နက်ပါတယ်ဆိုရင်ပြည်သူလူထုကချင်းမြင့်ဝင်ပေးတယ်ဆိုတဲ့သတင်းစကားကိုလည်းပါပြီးတော့ကျွန်တော်တို့ချိတ်ဆက်ဆောင်ရွက်နေတာလည်းရှိပါတယ်။အားပြုံးပြီးမှုအင်မတန်များလာတဲ့စစ်ကောင်စီကဘယ်တုန်းကမှပြည်သူစစ်ဖွဲ့ခဲ့တဲ့မရှိတဲ့ရန်ကုန်တိုင်းပဲခူးတိုင်းနေပြီးတော့မန္တလေးတိုင်းလုံးနေရာမျိုးတွေမှာတော့အခုချိန်မှာဆိုတော့ပြည်သူစစ်တကူဖွဲ့ပြီးတော့လုံခြုံရေးလုပ်ငန်းတွေကိုဖြည့်ဆည်းဆောင်ရွက်ရနေရတဲ့အထီးကိုတက်မှာပြက်နေပြီးအင်အားပြုံးတိမှုများနေပြီဆိုတာကိုလည်းပြည်သူလူထုကိုထားလောင်းပြီးတော့တင်ပြချင်ပါတယ်။ဒါတွေကပြည်သူတို့ရဲ့ခုခံတွန်းလှန်စစ်နှစ်နှစ်အတွင်းမှာရရှိလာခဲ့တဲ့ပြည်သူຫນွေဦးအောင်ပွဲတွေရဲ့အစိပ်ပိုင်းလေးတွေဖြစ်တယ်ဆိုတာကိုလည်းထားလောင်းပြီးတော့ပြောချင်ပါတယ်။မကြမီကာလမှာမဟာဗျူဟာထိုးစစ်အရာနိုင်ငံအနှံ့မှာတိုင်းနဲ့ပြည်နယ်ခရိုင်မြို့နယ်ဒေသအသီးသီးမှာရာနှုန်းပြည့်ကွက်ပြည့်နေပြီးတော့တိုက်ခိုက်လာနိုင်နေပြီဆိုရင်တော့အကြမ်းဖက်စစ်ကောင်စီအနေနဲ့ဒီထက်ပိုပြီးတော့အင်အားပြုံးပြီးလာမယ်ဒီထက်ပိုပြီးတော့တက်ပြက်လာဖို့ရှိတယ်ဆိုတာကိုထပ်လောင်းပြီးတော့ပြောချင်ပါတယ်။ဒါကြောင့်အကြမ်းဖက်စစ်ကောင်စီရဲ့ကပိုက်ဆောင်တပ်သားတွေအနေနဲ့ရှိလာမဲ့အနာဂတ်ကာလမှာအကြမ်းဖက်စစ်ကောင်စီကိုကာကွယ်ရင်းနဲ့ကိုယ့်ရဲ့ဘဝကိုမိသားစုရဲ့ဘဝကိုကျက်သုံးခံမလားဒါမှမဟုတ်ဘူးဆိုရင်ပြည်သူနဲ့ပူးပေါင်းပြီးတော့တနတ်ပြောင်းကိုဆေးရနာရှင်ဘက်ကိုလှည့်မလားဆိုတာကိုပြက်ပြက်သားသားဆုံးဖြတ်မဲ့အချိန်ရောက်ပြီဆိုတာကိုဒီနေ့ကထပ်လောင်းပြီးတော့တိုက်တွန်းလိုက်ပါမယ်အရေးတော်ပုံအောင်ကိုအောင်ရမည်အရေးတော်ပုံအောင်ကိုအောင်ရမည်အရေးတော်ပုံအောင်ကိုအောင်ရမည်